ပါတီတွေကိုစုစည်းနိုင်တဲ့ပြည်နယ်တွေမှာတိုင်းရင်းသားပါတီတွေဖြစ်ပုံများများမလားဘာလို့ကျွန်တော်စဉ်းစားမိတာအထူးသဖြင့်တော့အကွဲကွဲပြားပြားဖြစ်နေတဲ့ပါတီတွေကိုစုစည်းနိုင်တဲ့ပြည်နယ်တွေမှာတိုင်းရင်းသားပါတီတွေအခြေအနေကောင်းနေမှာထင်တယ်ဒါပေမဲ့ပြဿနာကပုံမှန်နှစ်ချောက်တက်ကိုမပြင်သေးဘူးပြည်နယ်အစိုးရဖွဲ့ဖို့သူတို့မှာခက်ခဲရှိမှာပြည်တော်စုအစိုးရဖွဲ့ဖို့ဆိုပိုးကြီးမှလည်း